เตียธรรมกูชุมะปวงญาอาทุพุกูสีกูสีกูเยสิทธิ์ตัญจะอธิฐานปัญชาตื่นมาตะตองตะตาเนี่ยชุมะปวงญาอาทุพุในออจูซาปิรสิทธิ์ตัญจะชิวสวาปิเปลี่ยนไปจาตาอดีตที่ปลุกเปลี่ยนไปตัวจาเองยอกีตรเสียเนี่ยชุหมะกวนเนี่ยอัธุจะได้เนี่ยมาซีซีก็เลยไปอัธุขึ้นจาตะโลตชาตชาสักขันนี่มาเลยวนยอกไปแล้วอัธุจะได้ยะคูเลยไปสักขันวนไปอัธุจะได้อาทุกข์ในอคันมาแลกุเยขันธามาสู้ဆိုတော့ဖြစ်ပြကိုအလေးထားရှုပါတယ်ဖြစ်တာနဲ့ပြတ်တာကိုအလေးထားရှုနေကြတဲ့သရစင်များတွေ့ဖြစ်ပြကိုဘယ်ပုံဘယ်နည်းရှုပြီးမြင်နေကြတယ်ဆိုတာလေးကိုယနေ့ရှင်းရှင်းလင်းလင်းကွဲကွဲပြားပြားသိရအောင်နဲ့ကိုရှုနေတဲ့ရှုွက်တွေပေါ်မှာလဲတဘောပေါက်ဉာဏ်ရောက်အောင်လို့ရှင်းသင်သင်သွားပြပါမယ်တရားရှုကြတဲ့ပုဂ္ဂိုလ်ဒီမှာဖြစ်ပျက်ကိုရှုတယ်လို့ခန္ဓာမှာအာယုံစိုက်ပြီးရှုနေကြတဲ့နေရာမှာခန္ဓာနှမျိုးဖြစ်နေတဲ့အတွေ့မြင်တဲ့ဖြစ်ပျက်ကလည်းနှမျိုးဖြစ်နေတယ်အဲ့ဒါလေးတဘောပေါက်ရင်ယနေ့ဝမ်းမြောက်စရာကောင်းတော့ပြီ။ငါတို့ဘယ်ခန္ဓာပေါ်မှာတင်ပြီးဘယ်လိုဖြစ်ပျက်တင်နေရှုနေတယ်ဆိုတာကိုတော့ရှင်းရင်ရှင်းရင်သဘောပေါက်သွားလိမ့်မယ်။ခန္ဓာနှမျိုးကိုသဘောပေါက်ဆိုတော့ရှင်းဥစွာခန္ဓာနှမျိုးတည်အထေခန္ဓာနဲ့သဘောခန္ဓာဒါလေးကိုရှင်းဥစွာနားလည်ပါစေ။ရှင်ညပရမတ်ဒီမူလခန္ဓာအဖြစ်ခန္ဓာဒီရေပြင်ရေပွက်တွေနဲ့ရှင်းပြထားလို့သဘောတော်အတော်ပေါက်နေပါပြီ။အဲ့ဒီသဘောပေါက်မှုကိုထပ်လောင်းပြီးတော့ရှင်းတဲ့ရှင်းအောင်ဆိုပြီးအခုတစ်မျိုးပြောပြတယ်။အထေခန္ဓာနဲ့သဘောခန္ဓာ။ဒီခန္ဓာနှစ်မျိုးကိုရှင်းသွားမှဖြစ်ပျက်နှစ်မျိုးပေါ်မှာလေအထိပ္ပယ်ပေါက်လာလိမ့်မယ်။ဟုတ်ပါဘူး။ကြိုးစားပြီးတော့ရှုရမယ်ကြိုးစားရှုနိုင်မှလည်းပဲကိုမြင်တဲ့ဖြစ်ပျက်ကိုရှုနေတဲ့ဖြစ်ပျက်ဒီဘယ်လိုမြင်နေဆိုတာလေးကိုပိုင်ပိုင်နိုင်နိုင်သိခွင့်ရသွားရင်ဒီစခန်းဟာကိုယ့်အတွက်အကျိုးများတာပဲဘယ်စခန်းမှာပဲဝင်ဝင်နဲ့ဒီသဘောလေးတွေကိုရှင်းပြီးရှုနိုင်ရင်တော့စခန်းပွဲတိုင်းအကျိုးများတယ်လို့ရှုနေတိုင်းလည်းအကျိုးရှိပါလေဒါတွေကိုဆရာသမားတွေနဲ့ကင်းဝေးသွားတဲ့အခါမျိုးမှာပိုင်ပိုင်နိုင်နိုင်ရှုနိုင်ဖို့အတွက်နားလည်သိကျင်တာကအထေခန္ဓာသဘောခန္ဓာဆိုတာလေးကိုရှင်းဥစွာနားလည်ပါ။ဟောဒီဆိုင်နေတဲ့ကိုကောင်ကြီးတည်ခေါင်းကိုခြေလက်နဲ့ဖွဲ့ပြီးထတော့အထေကြီးနဲ့မြင်နေရတယ်။အဲ့ဒီမြင်နေရတဲ့အထေကိုတရားရှုတဲ့အခါမှာအာယုံမပြုတ်ရဘူးလို့ပြင်းညံ့နဲ့လေပုံဖော်ခဲ့ရေပြင်းနဲ့လေပုံဖော်ခဲ့မူလခန္ဓာနဲ့လေပုံဖော်ခဲ့တယ်အခုထပ်ပြီးတော့အထေခန္ဓာလို့ပြောလိုက်ပြန်တယ်အထေခန္ဓာဆိုတာကပုံတရံအထေကြီးနဲ့တည်နေတဲ့ပြင်းညံ့ကြီးကိုပဲဆိုတာပါပညာ ਪਰ မတ်ကိုကွဲအောင်ခွဲပြီးခဲ့တဲ့အတွက်ယောဂီများမရှင်းစရာအကြောင်းမရှိပါဘူးအခုအထေခန္ဓာဆိုတာဩငါတို့ထိုင်နေတဲ့ဒီကိုယ်ကောင်ကြီးကိုပြောတာပါလားဒါလေးကိုတစ်ချက်ရှင်းသွားပြီသဘောခန္ဓာသဘောခန္ဓာဆိုတာကဒီအထေကိုယ်ကိုအမိပြုပြီးတော့ဖြစ်ပေါ်လာတဲ့တရားတွေကိုသတိထားတော့နှကောင်းနာသီးဝမှာသတိထားရင်တို့သွားတာ ထိသွားတာ တွန်းသွားတာ တိုက်သွားတာ အေးသွားတာ နွေးသွားတာ ဆိုင်းပုတ်တွေ ကွဲပြားပင်တဲ့ သဘောကတော့တစ်ခုတည်းပါ။ထောက်ပြန်တဲ့သဘောလေး ရုပ်အမှုရာ တို့တာလေးပေါ်တယ်,
อเทมาบาบูที่ดาลีจ้าดวารีอเทมาบาบูเล่าดาจวนนาไตดาอีดาหนุ่ยดาลีรีปอดวารีสุกกันจ้าลูไม่ยาบูเมื่อสิบุลามีดอเลสีเดกังกูเชลกูมีนดลูมิวอเทจีเนมีนดลามีดอมันมีมาบูดีสิยาสีเดอายุงกูรอสี่คนสี่คนยาดวารีเฮริตบ่เตียนลีปอมาเนียนยาอองจีไนยินตบ่ขันดาลีกูตีตวาดิอเทขันดาเนี่ยตบ่ขันดาถ้าพี่รอเส้นอองเปียวยินอเทขันดาตีปงตระอะมิ้วมิ้วเนี่ยตีเดเนี่ยเล้งเนี่ยเมียนยาเดตู่เปียที่เปียอยู่เปียกั่นเปียลุยาเดตบ่ขันดาตีปงตระมะบ่าบูอเทเนี่ยแลมะตุ่ยหาบูอยู่ปะไก่ปะตุปะฉิปะโหลเลยไม่อยากรู้ญะลงเนี่ยแหละไม่มีมาไม่สิบูล่ะมีดอเลยสิณีเลยบาเนี่ยมามีแหละมีดอญานเนี่ยมามีนี่ไอ้นี่อมีญูนี้กูอยากออกจิตไหนเนี่ยตบอขันธ์บ่มาญานเนี่ยจิตถัดตัวเลยมั้ยทีรออัตถะขันธ์เนี่ยตบอขันธ์กูတော့ชินตัวดีအထေခန္ဓာနဲ့သဘောခန္ဓာကိုရှင်းသွားရင်ဖြစ်ရဲ့မြင်တဲ့နေရာမှာအထေကိုတင်ပြီးရှုနေတဲ့ပုဂ္ဂိုလ်များတွေ့ဖြစ်ရဲ့မြင်ပုံသဘောခန္ဓာပေါ်မှာဉာဏ်ရောက်ပြီးတော့ဖြစ်ရဲ့မြင်ပုံလို့ခန္ဓာနှစ်မျိုးဖြစ်နေတဲ့အတွက်ဖြစ်ရဲ့ကလည်းနှစ်မျိုးဖြစ်သွားတယ်အဲ့ဒါကပိုအရေးကြီးလာပြီသောဆင်းညာသိချာဉာဏ်စိုက်ပါခန္ဓာကိုဉာဏ်လှဲ့ပါခန္ဓာဉာဏ်လှဲ့ဆိုတော့နာကတရားနာဉာဏ်ကခန္ဓာလှဲ့ဒီစကားနဲ့အကျဉ်းချင်းကြားဘူးတယ်သို့တော်လည်းနာကသာတရားနာပြီးဉာဏ်ကခန္ဓာလှဲ့ဆိုတော့ဘယ်အချိန်လှဲ့ရမလဲမသိကြဘူးတစ်ချိန်လုံးခန္ဓာကိုပဲရှိနေကြသံဝေကအကြောင်းဟောရင်သံဝေကကိုရအောင်နာဒီချိန်ဉာဏ်မလှဲ့သေးဘူးပရိစ္ဆေသမုပ္ပါဒ်ကိုဟောနေရင်ပရိစ္ဆေသမုပ္ပါဒ်ကိုနာဒီချိန်ဉာဏ်မလဲသေးဘူးခန္ဓာမှာရှုွက်ခေါ်တော့မှနာကတရားနာပြီးနာတဲ့အတိုင်းသိရင်ခန္ဓာမှာဉာဏ်လှည့်လိုက်ဒီသဘောကိုကောင်းစွာရှင်းသွားလိမ့်မယ်အခုတော့နာကတရားနာဉာဏ်ကခန္ဓာလက်ဆိုတစ်ချိန်လုံးတရားကိုနာတဲ့ပုဂ္ဂိုလ်ကခန္ဓာပဲလှည့်လို့ရမလဲခန္ဓာကိုကြည့်နေတဲ့ပုဂ္ဂိုလ်ကလည်းတရားနာလို့ပဲရမလဲအာယုံဒီဘလောက်ဉာဏ်များကိုပြုတ်လိုက်နိုင်တဲ့ညှို့လိုက်နိုင်တာကတခုတည်းပါပဲ။ဒါကြောင့်မလို့တရားနာနည်းကိုလည်းသိစေခြင်းနဲ့အာထုပ်ပုံကိုလည်းနားလည်စေခြင်းနဲ့။အခုသတော်စင်များကိုတဲ့အလင်းသိရင်သိတယ်လို့ပုံဖော်ရှင်းပြသွားတာ။အဓိကယနေ့ရှင်းကျင်တာကဖြစ်ရရှုနေတဲ့ပုဂ္ဂိုလ်များတွေအမြင်မှန်သိကျင်တာပဲ။အထေခန္ဓာပေါ်မှာမြင်တဲ့အမြင်နဲ့သဘောခန္ဓာပေါ်မှာမြင်တဲ့အမြင်သည်မတူတဲ့အတွက်ဖြစ်ပြက်နှမျိုး꿰တယ်လို့ဒါပြောလိုက်တာလောက်ကနေတင်းကနေစုကနေအောင်ကနေနာကနေအေးကနေနွေးကနေပေါ်တယ်ဒီကိုယ်ကနေစက်ပြီးပေါ်နေတာအဲ့ဒီပေါ်တာကိုပေါ်တဲ့နေရာနဲ့တကွာဒူဆိုရင်ဒူနေရာဒူလက်ဆိုရင်လက်နေရာလက်လက်မောင်းဆိုရင်လက်မောင်းနေရာနဲ့လက်မောင်းအဲ့ဒီလိုမျိုးနေရာတွေပုံတရံနေနဲ့တွဲတွဲပြီးတော့ရှုနေရင်ကိုမြင်တဲ့ဖြစ်ပျက်ကိုကိုသေးချာစမ်းသပ်လိုက်တဲ့အခါမှာဉာဏ်အောက်မှာပျောက်ပြက်နေတဲ့သဘောကိုစင်းစင်းလင်းလင်းမတွေ့ရဘဲနဲ့စိတ်ထဲမှာလိုက်ရွတ်တဲ့အကူအညီနဲ့ရှုနေတယ်ဖြစ်ပျက်ဖြစ်ပျက်နဲ့စိတ်ထဲမှာလိုက်ပြီးရွတ်နေပါသည်အတန်တန်မထွက်တာမိမိတို့စိတ်ထဲမှာတော့တွတ်တွတ်တွတ်လုံနေပါတယ်အဲ့ဒါလို့လုတ်ပြီးတော့ရှုနေကြတဲ့ပုံကိုယ်တွေသည်အထယ်မလွတ်နေရာမလွတ်ဖဲနဲ့ပြဉ္ညမကင်းပဲရှုနေကြတဲ့တော်စင်အတော်များများမှာမြင်ရတဲ့ဖြစ်ပျက်ကိုကြည့်ရင်နဲ့အပြက်နှင်းနေတယ်လို့မျိုးလေကြုံရတယ်ပြက်တာကိုလည်းပဲတဲ့ဘလောက်ပြက်ပြပြက်ပြအမြင်တန်းနေတဲ့သဘောမျိုးနဲ့အစင်လေးကတန်းပြတော့လေဩဖြစ်ပြီးပြက်တာကိုဉာဏ်နဲ့သိချာမတွေ့ပြန်ဘူးအဲ့လိုမတွေ့တဲ့အတွက်ကြောင့်မလို့ဦးပြက်ခဲလိုက်တာပြက်ကိုမပြက်နိုင်ဘူးနဲ့စိတ်ထဲကသာတဲ့ညစ်သွားတာစိတ်ကတော့လိုက်ပြီးဖြစ်ပြက်ဖြစ်ပြက်လုတ်သုံးမယ်နော်အဲ့လိုမျိုးရှုနေကြတဲ့ပုံကိုမျိုးတည်ဟာဒီကိုအแทဆိုတဲ့ပြဉ္ညာအတန်တန်ပေါ်မှာ
ตีนปีดอนชูนี่ยาเลยปกูเนี่ยเย่อันนี้พี่ป่าเลยสิ่งที่ก้าจุดจุดเนี่ยพี่เดียพี่เดียลงนี่เลยปกูเลยพี่ป่าเลยเอรีปกูมีจาโรนาราจีนารีนิสเตอขามิวเป็นบ้านโนมกะเป็นบ้านนาเรขามิวจายินภาษาที่เปล่าละเลยสุโรโอ้ขันนากูจีก้าเตยงเสียก้าวหน้าไปเตยมองเสียก้าวหน้าไปโอ้ที่ขันนากูจีมาลุจินโนบากูพี่ลาบีเอรีลุพี่ลาลากูเป็นงาบียมมงเนียนปอบีลุกุกุกุตะโพจานีเลยกูตีเดอตีกูเลยตุนยากูเปียวบีโอ้งาขันนากูจีลุกุมาลุจินโนบูมองตัวบียมตัวบีเนี่ยย้อนหนีจัดแต่บาเลยเอรีอพยโอนเนกูชูเกลุมีเกเรอามีนดีบ้านยันเลยไม่ยันตั้งวิกันยันดาพิบัติเอริปกุยอันนี้ฮะพิบยกุปีนี้อัตเทปงดรามลุกเนี่ยอัตเทขันดาบอมาเต็มปีโรชูนี่เลยชูกันเนี่ยยันยันเลยอันนี้พิบยมลุตั้งวิกันยันลูกไปปอบาริที่ดูข้าศึกเรื่องการลดความสุขยันที่ปกุฮะพิโอนี่เลยพิโอนี่เลยขันธ์5ကိုဒုက္ခလို့မမြင်တော့ဘူးမပြောက်သွားပြီအဲ့ဒီပုံကိုဒီတစ်ချက်တစ်ချက်တော့လဲထွက်လာတာကဟောယွန်းနေမုန်းနေပြည့်ထွက်ချင်လောက်အောင်ကိုစိတ်ကူးပေါက်တယ်မွန်းကျက်နေတဲ့အချိန်ဖက်ပေါက်ရှာတဲ့သဘောလေးပါပဲပြီးတော့လည်းပဲဒီထဲမှာပြန်ပြီးပျော်နေတာအဲ့ဒါကသက်သကံဝင်လိုက်တစ်ချိန်တစ်ခါလေးပေါ်လိုက်ကိုကိုကိုအားရတယ်လို့ခြင်းနေတာအော်ငါစုနေတဲ့ဖြစ်ပြက်ဖြစ်ပြက်ဆိုတာဟာတကယ်ညာဟုတ်တဲ့အမြင်မှမဟုတ်သေးဘူး။အထဲလွတ်တဲ့အမြင်မှမဟုတ်သေးဘူး။ပုံတရံအထဲဒီပေါ်မှာတင်ပြီးရှုနေတဲ့ဖြစ်ပြက်ပါလားလို့ဒါလေးကိုအမှတ်ရသင်ကြားလိုက်ပါ။သဘောခန္ဓာကိုမြင်တဲ့ဖြစ်ပြက်ကိုပြောမယ်။သဘောခန္ဓာကိုမြင်တဲ့ဖြစ်ပြက်ကြတော့လုတ်ခနဲ့ပေါ်တယ်၊စုခနဲ့ပေါ်တယ်၊နာခနဲ့ပေါ်တယ်။ဒီပေါ်လာတဲ့တရားလေးသည်ပုံတရံအထည်မတွေ့ရဘူးနေရာဌာနမပါဘူးသိလိုက်တာနဲ့ကြည့်လိုက်မရှိတာလေးတွေ့ရတယ်သိလိုက်တာနဲ့ကြည့်လိုက်မရှိတာလေးတွေ့ရတယ်အလွန်လင်းမြန်နေပြက်သွားတာသည်အမြင်မတန်းဘူးနေတယ်မြန်နေမရှိဘူးသူ့ရဲ့သဘောလေးကအကြည့်မခံတော့အောင်ဆိုတော့ကိုယ့်ရဲ့ဉာဏ်မှာဇတုတကတမုံတမွားအမြင်တန်းခြင်းမရှိဘဲနဲ့ဖြစ်ပြရဲ့သဘောကိုရှင်းရှင်းလင်းလင်းမြင်ရတာနော်သဘောခန္ဓာကိုညာရောက်တဲ့ပုံကိုယ်ဒီဖြစ်ပြကိုအဲ့တိုင်းမြင်ကိုမြင်ရမှာအဲ့ဒီအမြင်ကြတော့သဘောခန္ဓာပေါ်မှာဖြစ်ပြမြင်တဲ့အတိညာဟုတ်လို့ဉာဏ်နဲ့ပြောရင်ဝိပဿနာဉာဏ်ခန္ဓာမှာတလဲဆက်အပြက်သေးကြီးပဲတွေ့ပါများလာရင်ဒီခန္ဓာကိုယ်ကြီးကိုယွန်းလာတယ်မုန်းလာတယ်အဲ့ဒီမုံညာကဝိပဿနာဉာဏ်ရဲ့အမုံချောင်းအနည်းငယ်လေးကြိုးစားလိုက်ရင်ဟိုဘက်မှာနိဗ္ဗာန်ဆိုတဲ့ခရီးကိုပေါက်တော့မှာဒါကြောင့်တံဝေကဉာဏ်နဲ့ဝိပဿနာဉာဏ်ကိုလည်းကွဲအထေပေါ်တင်တဲ့ဖြစ်ပျက်တဲ့သဘောခန္ဓာကိုမြင်တဲ့ဖြစ်ပျက်ကိုလည်းဉာဏ်ရှင်းပါစေဒီထက်ပိုပြီးရှင်းအောင်လို့ပြောရင်အစုကံတစ်ခုပေါ်တဲ့နေရာမှာ၄ပိုင်းပိုင်းကြီးပြပါမယ်။ပရမတ်ကိုမြင်တာကဘယ်သဘော၊ပြဉ္ညာကိုမြင်တာကဘယ်သဘောလို့ဉာဏ်ရောက်အောင်ပြောလိုက်ရင်ယနေ့ယောဂီအတော်များများငါတို့ဘယ်လိုမြင်ပြီးဘယ်လိုရှုနေတယ်ဆိုတာပြေဝေပြန်မလို့ပဲနဲ့သဘောပေါက်သွားလိမ့်မယ်။ဒီတော့၄မျိုး၄ပိုင်းပိုင်းမယ်ဆိုတော့အစုကံတရား၄ကိုနှကောင်းနာသီးမှာပဲဖြစ်ဖြစ်ကိုယ်ပေါ်မှာပဲဖြစ်ဖြစ်ထင်ရှားတဲ့နေရာမှာအာယုန်လေးညှုပ်ပြီးခြေတိုင်းခြေတိုင်းမှာပေါ်လာတဲ့အစုကံရုပ်အစုကံပဲဖောက်ပြန်ပြီးပြမလားခံစားမှုဝေဒနာလေးကပဲပြောမလားသိနေတဲ့စိတ်ကလေးကပဲပေါ်မလားစိတ်သာပေါ်လိုက်ပါအဲ့ဒီပေါ်တဲ့တရားလေးကိုပေါ်တဲ့နေရာလေးမှာဖောက်ပြန်တာလေးကိုကြည့်တော့လေဖောက်ပြန်တဲ့နေရာလေးမှာပဲဉာဏ်နဲ့ကြည့်တော့မရှိတာပဲတွေ့ရတယ်ခံစားမှုအပိုင်းသိတဲ့အပိုင်းကိုနန္ဒမဘက်ကတဲ့ပြပြန်တော့လေရှိအတိလေးကပြသွားတယ်။နောက်ညာလေးကအကဲခတ်တော့မရှိတော့ဘူး။အဲ့ဒီလိုမျိုးသိနေတဲ့အတိလေးကိုနောက်ညာလေးနဲ့အကဲခတ်တိုင်းအကဲခတ်တိုင်းမှာရှိအတိလေးချုပ်သွားချုပ်သွားတာအလွန်တင်မြန်တဲ့အတွက်မရှိသဘောမရှိသဘောကိုတန့်မြင်နေရတော့သဘောခန္ဓာပေါ်မှာညာရောက်တဲ့ဖြစ်ပြဲလို့နားလည်ထားပါ။ဒီတဲ့ပို့ပြီးညာနှုတ်သွားတဲ့ပုဂ္ဂိုလ်ကြတော့
ปอทวาเรตยานีดีตีไลเตมะสิดาลิญญันสวาปะเปนเนกุญญันกามะมิไลกูมะเมียนไลกูไอ้หลุมะเมียนเนคันมาอ๋อผิดปี้เป็ดทวากาลาหลุนอกกาต้วยลงไลไลเตเอริต้วยลงนี่ไลขาดีเปนอต้วยสู่เดตยาหาอสุกันเปลี่ยนปะเอริเปียเนอต้วยนี้กูนอกญันนี้เนแก้คันมะสิดอเปียนกูအဲ့ဒီလိုမျိုးသိနိုင်အောင်ပြန်ကြိုးစမ်းနိုင်ရင်ပရမတ်ပေါ်မှာဉာဏ်ဉာဏ်သွားပြန်ပြီပထမပြတဲ့အစုခံလေးပေါ်တဲ့နေရာလေးတွေမှာသတိထားလို့စောင့်ကြည့်တိုင်းစောင့်ကြည့်တိုင်းမရှိသဘောကိုတမ်းမြင်နေလေသဘောခန္ဓာကိုအပြည့်မြင်လာဒီသဘောလေးကိုဉာဏ်ကလင်းညာချိုးထွက်စွာမမြင်လို့ပြက်သွားတာလေးကိုအော်ဖြစ်ပြီးပြက်ပါလားလို့အတွေးလေးနဲ့လိုက်တာကိုဒီအတွေးဟာလေအစုခံဖြစ်နေပါလားဆိုတာကိုမမိပါနဲ့အဲ့ဒီအတွေးလေးကိုပြန်သိလိုက်တဲ့အချိန်မှာဒီအတွေးချုပ်သွားပြီအဲ့ဒါလို့ပြန်ကြည့်နိုင်ရင်ယောဂီပရမတ်ပေါ်မှာဉာဏ်ဉာဏ်သွားပြန်ပြီဒါပရမတ်ကိုဉာဏ်ဉာဏ်ပုံနှစ်မျိုးပြသွားတာအဲ့ဒီကနေပြီးဒီထက်ဉာဏ်နှုတ်တဲ့ပုဂ္ဂိုလ်ကြတော့အစုခံတရားလေးတွေကိုရှုနေတဲ့နေရာမှာပုံတံလေးတွေပါလာတယ်။နေရာလေးတွေပါလာတယ်။အမုံအမွားလေးတွေနဲ့စုနေတယ်လို့မျိုး၊စီးကျက်ဝါးကျက်ကြကြစုနေတယ်လို့မျိုး။အနိုင်လိုက်မြင့်လိုက်။ဖောင်းလိုက်ပိန်လိုက်ပြော့လိုက်မာလိုက်ဝေးလိုက်နှီးလိုက်နဲ့အရေးအယောင်ပုံတံလေးတွေလို့အတူအစီလေးတွေနဲ့အနီးအဝေးလေးတွေနဲ့အတင်းအယော့လေးတွေနဲ့ဒါလေးတွေနဲ့စုနေတဲ့အခါမှာဘာသာလေးစွန့်နေတယ်လို့ပဲ။မိမိတို့စီးကျက်ဝါးကျက်ကြကြလေးအလိုက်တင်လေတဲ့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့စိတ်ထဲကလိုက်ညွတ်နေတယ်။အဲ့ဒီလိုက်ညွတ်နေတဲ့အခါမှာလည်းပုံတံအမျိုးမျိုးနောက်မှာမျောပါနေတယ်။အဲ့ဒီလိုရှုနေတဲ့ဖြစ်ပျက်သည်အထေပေါ်မှာတင်သွားတယ်။အထေပေါ်မှာရှုနေတဲ့ဖြစ်ပျက်ဖြစ်သွားတယ်။ဒီထက်ပိုပြီးတော့သိုးသွားတာကနာတာကိုနာတယ်နာတယ်ကျင်တာကိုကျင်တယ်ကျင်တယ်ကြိုက်တာကိုကြိုက်တယ်ကြိုက်တယ်စူးတာကိုစူးတယ်စူးတယ်နဲ့အဲ့ဒီပုံမှာစိုင်းပုတ်ဆွဲပြီးတော့မှဖြစ်ပြည့်ရှုတာတွေလည်းရှိကြပါတယ်။အဲ့ဒီပုံကကြတော့ဉာဏ်အနှုံဆုံးဖြစ်ပြီးပြညာလုံးလုံးရောက်သွားတယ်။အထယ်ပေါ်လုံးလုံးပြင်သွားပါတယ်။အဲ့ဒီပုံကရဲ့ဖြစ်ပြည့်ရှုပုံပြီးအွတ်တည်ညားသွားတယ်။စိတ်ကူးတွေနဲ့ပုံဖော်ကြံစပြီးရှုတာတွေညားသွားတယ်။အထယ်ပေါ်မှာပြည့်စုတဲ့ဖြစ်ပြည့်မှုလို့ဉာဏ်ဟာသံဝေကဉာဏ်လုံးနဲ့ပဲနှင့်သိမ့်ရှင်းသိမ့်အမာတိချမ်းသာလုံးနဲ့ပဲငြိမ်သွားတယ်။ငိမ့်နာရဲ့ငိမ့်နာရဲ့ရှိတယ်နော်။တံဝေကဉာဏ်ကဟောဒီခန္ဓာကိုယ်မှာတဲ့ငိမ့်နာလေးပဲရှိသေးတယ်။ဝိပဿနာဉာဏ်ကြတော့လောဘဒေါသမောဟစတဲ့ကိလေသာတွေကိုငိမ့်စေတယ်။ဓာတ်ကွာသွားတယ်။ဒါကြောင့်မလို့အထေခန္ဓာပေါ်မှာမြင်တဲ့ဖြစ်ပျက်နဲ့သဘောခန္ဓာပေါ်မှာမြင်တဲ့ဖြစ်ပျက်ဝဲပါ။အထေခန္ဓာဆိုတာဒီတစ်ခုလုံးတစ်ကောင်လုံးအကောင်အထည်ကြီးဒီအထေခန္ဓာဒီပေါ်မှာလှုပ်တာနာတာကျင်တာကြိုက်တာခဲတာဆူတာအဆရှိတဲ့ဖောက်ပြန်တဲ့သဘောလေးကသဘောခန္ဓာအထဲခန္ဓာကြီးဒီပဲအချင်းကြီးကြီးပြက်ခဲသလိုမျိုးတွေ့ရတယ်အဆိုင်ခဲတွေနဲ့ကြောက်ပြက်နိုင်ခဲလာကြည်လားလို့စိတ်ထဲမှာအာမလို့အာမရဖြစ်တတ်တယ်ရှုနေတာကကိုယ်စိတ်ကတခါလေးရှုချက်ကညံ့နေတယ်ဟိုကပြက်ထန်နှီးနေတယ်တခါလေးကိုယ်ကပြည့်ကျဝါကျက်လေးနဲ့အလိုက်တန်လုပ်နေတဲ့အတွက်ဟိုကပြက်ထန်ညံ့ပြီးကိုယ်ကနှီးနေပြန်တယ်အဲ့ဒါဒီပြည့်ညက်ပေါ်ရောက်နေတာအထေပေါ်တင်ပြီးတော့ရှုနေကြတာတကယ်ဉာဏ်အမြင်ကြတော့ခုပေါ်ခုကြည့်ခုမရှိခုပေါ်ခုကြည့်ခုမရှိဆိုတဲ့ဒီစကားလေးသိချာနားလည်ပါစေချက်တဲ့နေရာကပေါ်လိုက်ခုပြစ္ဆုတ်ပံပေါ်လာတာချက်ချင်းကိုဉာဏ်လေးနဲ့ကြည့်လိုက်ဟောခုကြည့်လိုက်တယ်ပြစ္ဆုတ်ပံကြည့်လိုက်ပြန်တော့ရှိတာတွေ့တာလားဆိုတော့မရှိတာကြီးတွေ့လိုက်တာဒါကြောင့်ခုပေါ်တဲ့တရားခုချက်ချင်းကြည့်ခုမရှိတာတွေ့တယ်အဲ့ဒီသဘောလေးဒီပရမတ်ပေါ်မှာဉာဏ်ရောက်တဲ့အမြင်ဝိပဿနာဉာဏ်လို့ခေါ်ပါတယ်။ဒါကြောင့်မလို့ဩခန္ဓာနှမျိုးပေါ်မှာဉာဏ်မရှင်းရင်ဖြစ်ပြက်နှမျိုးလည်းပဲသဘောပေါက်ပါလား။ဖြစ်ပြက်နှမျိုးမှသဘောမပေါက်ရင်ဉာဏ်နှမျိုးလည်းရောထွက်ပြီပါလား။ဒါကြောင့်မလို့ယောဂီများအခုသေချာရှင်းပြလိုက်ပါပြီ။ခန္ဓာနှမျိုးကိုလည်းဉာဏ်ရှင်းပါစေ။ဖြစ်ပြက်နှမျိုးကိုလည်းဉာဏ်ပိုင်ပါစေ။အပြောတွေအရွတ်တွေနဲ့အချိန်မကုန်စီပဲနဲ့တန်ဝေကညံလောက်နဲ့ငြိမ်းနေတာကိုချမ်းသာတဲ့ဝိပဿနာအလုပ်ပဲလို့ကိုကနှလုံးသွင်းမှာပြီးကျေနပ်နေရင်လမ်းဆုံးပန်းတိုင်လည်းမရောက်ကိုရဲ့တရားအသည့်တွေဘလောက်ပဲအချိန်နေပြီးကြိုးစားကြိုးစားအမှုရာလည်းမပြောင်းလဲဘူးစိတ်ထားလည်းမပြောင်းလဲဘူးကိုအိမ်ရောက်ရင်ဒီတိုင်းကဒီတိုင်းပဲဟောငါဖတ်ဖြစ်တ
ดีขันดาเนี่ยอยู่ก็มาอันนี้ไม่เชื่อหรอกว่าแต่บอกขันดากูยังยาวเย็นเนาะยังนี่ตัวเจียมยากูสู้นี่เดียสู้กันแต่ยังดีกว่ามาวิปัสสนาสิ่งยังดีกูสิกูเนี่ยจุดเปลี่ยนตัวมั้ยกูยังอมุยาดีกูเลยจุดเปลี่ยนตัวมั้ยเอ็ดเดียวจุดเปลี่ยนปีเดียวเปลี่ยนเลยนายน์กูสู้นี่เดียสู้กันแต่ยังบอกมาอันนี้มันเก่งปีเดียวอาทิตย์มันนี่ใส่ตัวบีลูกวันยาวเลยป่ะอากูเชื่อปีดาดีกูเลยแต่พอปะอังลูอาเชฟปงตระมาด้วยยาเป็นแต่พอขันดาลีดีจ่ายได้จ่ายได้ยศตัวเจ้ามาป่าสิกูเนี่ยปงพอเจ้ามาป่าเป็นเนี่ยอาทิตย์มันอันยังมันเลยเก่งปีดอกสุดาอังกูเย่เพียงซาเลยสุขันลีจ่ายได้จ่ายได้เนียขันดาปงตระมิวมิวดีกูมาด้วยสีเป็นเนี่ยจีเนี่ยกูควานันปรมาตากูเนี่ยอังจิตาเดปกูดาลีกูเชื่อปีได้ช้าอันยังเชื่อตัวไหนมาบีเสร็จเลยบีอันยังจีเดจีอังเจ้าสิเดชเชิงลีเดมาวิปัตนาเนี่ยเนี่ยเนี่ยเดพิบิยมิโยกุอันเนี่ยมิยาบุเสร็จเลยจูซาสุปวาอาโตปินิจาบา